ထိုင်းချက်ချက်နေရဖွဲ့ကမြန်မာရေဘေးအတွက်ရေးဝဆေးဝါးတွေနဲ့အိမ်အသုံးဆောင်ပစ္စည်းတွေကိုကူညီထောက်ပံ့ပေးခဲ့ပါတယ်ဒီသတင်းကိုတော့ခွန်ပါတာကတင်ဆက်ထားတာပါပေခရိုင်ဇွန်လကစပြီးရေကြီးတန်ခန်းစားနေရတဲ့မြန်မာပြည်သူတွေအတွက်အင်းအင်းချင်းထိုင်းနိုင်ငံကတော်ဝင်မိသားစုနဲ့ထိုင်းအစိုးရတွေပါဝင်ပုဂ္ဂလိကဖွဲ့စည်းတဲ့လက်အကူအညီထောက်ပံ့ပေးတာတွေရှိနေပါတယ်ထိုင်းနိုင်
ကရိုင်မဲဆာမြို့နယ်ကအထူးစစ်ပွဲရေးဆုံနယ်မြေအထက်မှာပြုလုပ်ခဲ့ပါတယ်။အဲ့ဒီထောက်ပံ့ဖြစ်စေတဲ့အထက်မှာရွက်ပြင်းတဲ့အစုံပေါင်း1000၊လက်နက်ဓာတ်မီ1000၊စောင့်ထက် 1000၊အရေးပေါ်အင်3000၊6မျိုးပါဝင်တဲ့အိတ်ပေါင်း9000၊ဖြာလိုက်8000လေးရာ၊မိုးကအလိတ်ပေါင်း900၊အဝတ်အထည်အစုံပေါင်း1500ပါဝင်ပြီးတပ်ခရိုင်ဝန်900ချိုင်ဟတ်ထက်ရတုံကမြန်မာဘက်ကတာဝန်ရှိသူတွေရဲ့လက
ကျွန်တော်ခွန်ပါတာပါ